အားလုံးမင်္ဂလာပါမြန်ခရစ်ပတိုကနောက်ဆုံးရရှိထားတဲ့ခရစ်ပတိုနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လူလဲအာရှဒါကထရေဇာဝေါ်လက်ကိုတကယ်ပဲခန္ဓာကိုယ်ထည့်ထားခဲ့တာလားဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီမှာကတော့စီစဉ်တင်ဆက်သူချယ်ရီဖြစ်ပါတယ်ပထမဆုံးသတင်းအနေနဲ့လူလဲအာရှဒါကထရေဇာဝေါ်လက်ကိုတကယ်ပဲ ခန္ဓာကိုယ်ထည့်ထားခဲ့တာလားဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်လူလဲအာရှဒါဒိုကွန်ဟာသူ့ရဲ့ခရစ်ပတိုအက်ဆက်တွေထည့်ထားခဲ့တဲ့ထရေဇာဟတ်ဝဲဝေါ်လက်ကိုကိုခန္ဓာအတွင်းပိုင်းနဲ့ထည့်ထားခဲ့ကြောင်းအက်စ်ရေးစကန်တွေပြန့်နှံ့နေပါတယ်ဒီအက်စ်ရေးစကန်တွေအရတော့ဒိုကွန်လို့ယူဆရတဲ့လူတယောက်ရဲ့ခါးနေရာလောက်မှာရောက်နေတဲ့ထရေဇာဝေါ်လက်ပုံသဏ္ဍာန်အရာလေးကို
be writer တင်ဌာနကနေအရင်ဆုံးတင်ထားတာဖြစ်ကြောင်းပြောကြပါမယ် writer website မှာတော့ဒီအကြောင်းတင်ထားတာမတွေ့ရတာကြောင့်သတင်းမှန်လို့တော့မှတ်ယူလို့မရပါဘူးတကယ်လို့သတင်းမှန်ဆိုရင်လဲလူလဲအာရှသားတယောက်ဒီ wallet ကိုဘယ်ကနေဘယ်လိုကိုယ်တည်းထည့်ထားတယ်လဲဆိုတာစိတ်ဝင်စားစရာပါပဲ treasure wallet model အများစုဟာအလျား30 mm အနံ40 mm နဲ့ဒုက30 mm ရှိရာကြောင့်ထဲ့ရမှာတော့အရန်ကြီးမခက်ခဲတော့ပါဘူးဒီနေရာဟာလူနာလိုမျိုးရှစ်ကွိုင်းတွေကိုသိမ်းဖို့အတွက်အကောင်းဆုံးနေရာဖြစ်ကြောင်းပြောနေကြသလိုဒိုကွန်ယူပြေးသွားခဲ့တဲ့အများပိုင်ပတ်စံတွေဟာသူ့တင်ပါတဲ့ရောက်နေတာပေါ့ဆိုပြီးတော့လဲ Reddit နဲ့ Twitter တို့မှာစနောက်နေကြပါတယ်ဆက်လက်ပြီးတော့ Gemini ကအိန္ဒိယမှာရုံးခန်းဖွင့်ပြီးအာရှဈေးကွက်ချဲ့လာတဲ့တင်ကိုတင်ဆက်ပေးပါမယ် US အခြေစိုက် Gemini Exchange ဟာသူတို့ရဲ့ရုံးခန်းအသစ်တစ်ခုကိုအိန္ဒိယနိုင်ငံဂါကုံမြို့မှာဖွင့်ပြီးတော့အာရှဈေးကွက်ထဲဝင်ဖို့ခြေလှမ်းစလာနေပါပြီ US အစိုးရရဲ့ crypto company တွေကိုနှိပ်ကွပ်လာမှုတွေကြောင့် US ကနေထွက်ဖို့ crypto company တွေတာဆူနေကြရမှာ Gemini လည်းပါဝင်လာတာဖြစ်ပြီးအခုဆိုရင် Gemini ရဲ့ရုံးခန်းတွေဟာ Singapore နိုင်ငံနဲ့အိန္ဒိယနိုင်ငံတို့မှာရှိနေပါပြီ Gemini ရဲ့ Asia Pacific ပိုင်းဆိုင်ရာ CEO ကတော့အိန္ဒိယနိုင်ငံဟာနည်းပညာပိုင်းကောင်းမွန်တဲ့အစဉ်အလာကြီးမားတာကြောင့်ရွေးချယ်ခဲ့တာဖြစ်ပြီးအခုချိန်မှာလည်းပြည်တွင်းက software engineer တွေနဲ့ technical product manager တွေကိုခေါ်ယူနေပါတယ် Gemini ဟာအခုလက်ရှိ spot trading volume အများဆုံး centralized exchange တွေရဲ့ number 17 နေရာမှာရပ်တည်နေပြီးတော့နိုင်ငံပေါင်း18နိုင်ငံက user တွေရှိနေပါတယ်2022ခုနှစ် bear market အတွင်းမှာတော့ဝန်ထမ်းတွေဖြုတ်ချတာ budget တွေလျှော့ချတာတွေလုပ်ပြီးတော့ Gemini ဟာအတော်ရုန်းကန်ခဲ့ရပါမယ်အခု crypto market ဈေးအနှဲငယ်ပြန်တက်လာရမှာတော့အနှဲငယ်အသက်ရှူချောင်းလာနိုင်တာဖြစ်ပါတယ်ဒီလိုအခြေအနေတွေကြားမှာလဲ security product တွေရောင်းတယ်ဆိုပြီး US SEC နဲ့ NYDFS New York Department of Financial Services တို့က Gemini ကိုတရားစွဲထားပါသေးတယ်ဟုတ်ကဲ့ပါဒါကတော့ Myan crypto ကနောက်ဆုံးရရှိထားတဲ့ crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နာဆင်ပေးခဲ့ကြတဲ့နာတော်သားရှင်များအားလုံးကိုကျေးဇူးတင်ပါတယ်။ကောင်းသောနေ့လေးဖြစ်ပါစေရှင်။